ပရီးမီယာလီဂါကလပ်တွေကတော့ကမ္ဘာဖလားကာလအတွင်းမှာတော့ငွေရှာမပြည့်ကြပါဘူး။ဘာလို့လဲဆိုတော့ FIFA ကနိုင်ငံအသင်းကစားရတဲ့ကစားသမားတွေအတွက်ကလပ်အသင်းတွေကိုပိုက်ဆံပေးထားလို့ပဲဖြစ်ပြီးတော့ကမ္ဘာဖလားအတွက်နိုင်ငံအသင်းကိုလွှတ်ထားရတဲ့ရထိုင်မှာပရီးမီယာလီဂါကလပ်တွေကပိုက်ဆံတွေရနေမှာပါ။ဆိုတော့အတိအကျပြောရင်တော့ကလပ်တွေကတရက်ကိုပြန်မြကစားသမားတယောက်အတွက်ပေါင် 8,100 အထိရနေပြီးတော့အခုဆိုရင် Final လဲကတ်လာတာကြောင့်မလို့လက်ဖျားငွေတီးနေကြတာလည်းဖြစ်ပါတယ်။ဆိုတော့ရက်တွေလည်းကြာပြီးဆိုတော့ပရီးမီယာလီဂါကလပ်တွေလည်းငွေတွေအများကြီးရှာနိုင်နေပြီဖြစ်ပြီးတော့ကာတာမှာကစားနေတဲ့ရထိုင်အတွက်ပိုက်ဆံတွေရနေကြတာပါ။ဆိုတော့ဘယ်အသင်းဘလောက်ရလဲဆိုတာကိုပဲကျွန်တော်ပြောတော့မှာဖြစ်ပြီးတော့တခြားအပေါ်စားသားတွေပါမှာမဟုတ်ပါဘူး။ဆိုတော့ဒီထဲမှာကမ္ဘာဖလားကံရလို့ပိုက်ဆံအများဆုံးရတဲ့အသင်းကတော့노부ခေါ်မန်စီးတီးတို့ပဲဖြစ်ပါတယ်။မန်စီးတီးတို့ကကစားသမား18ယောက်အထိလွှတ်ထားရတာဖြစ်ပြီးတော့လက်ရှိအချိန်ထိဆိုရင်4.5သန်းလောက်ရနေခဲ့ပြီလည်းဖြစ်ပါတယ်။ဒီထဲမှာကမ္ဘာဖလားကတချို့ကစားသမားတွေက short track ခဲ့ရတာမဟုတ်လို့ငွေနည်းနည်းပဲရခဲ့တာပါ။အောက်စုအဆင့်မှာဆိုရင် City ကပေါင် 3,400 အထိရခဲ့ပြီးတော့16သင်းအဆင့်မှာဆိုရင် 3,800 ရခဲ့ပါသေးတယ်။ Quarter ရောက်တဲ့အခါမှာတော့ပိုက်ဆံက 2,500 အထိရှိလာခဲ့ပြီဖြစ်ပြီးတော့ Semi ရောက်တဲ့အခါမှာ City တို့အတွက် 2,500 အထိရသွားခဲ့တာဖြစ်ပါတယ်။FIFA ကတော့အမှန်တကယ်ကစားတဲ့အချိန်ပဲပေးတာကြောင့်မလို့အရန်ကုန်ထိုင်ရလဲကိစ္စမရှိပေမဲ့ကမ္ဘာဖလားကထွက်လာခဲ့ရင်တော့ပိုက်ဆံမရတော့ပါဘူး။ Everest ကတော့ City တို့အတွက်ငွေအများဆုံးရှာပေးနေတာဖြစ်ပြီးတော့လက်ရှိလဲအာဂျင်နဲ့အတူကမ္ဘာဖလား Final ကစားတော့မှာပါ။ကိုင်လီဝါက John Stone, Ederson, Phil Foden, Kevin De Bruyne, Jack Grealish နဲ့ Bernardo Silva တို့လိုကစားသမားတွေလည်းရှိသေးတယ်မလို့ City တို့ငွေရတာလည်းပြောနေစရာကိုမလိုတော့ပါဘူး။ဒုတိယမြောက်ငွေအများဆုံးရတာကတော့ဂိမ်းမှုတို့ရဲ့ Man U ဖြစ်ပြီးတော့ကမ္ဘာဖလားဖိုင်နယ်ကစားကြမဲ့ပြင်သစ်မှာ Varane Argentina မှာ Martinez တို့လည်းရှိနေပါတယ်။ဆိုတော့လက်ရှိအချိန်ထိ Man U တို့ရထားတာက 2.6 တန်းဖြစ်ပြီးတော့ဒုတိယနေရာမှာချိန်နေပါတယ်။ United အသင်းကနေသွားကစားတဲ့ကစားသမားအငှားမပါပဲဆိုရင် 17 ယောက်စီကနေလောက်ရထားတာလည်းဖြစ်ပါတယ်။တတိယနေရာမှာတော့ Chelsea တို့ရှိပြီးတော့ 12 ယောက်စီကနေ 2.49 တန်းရှာထားနိုင်တာပါ။နံပါတ်၄မှာတော့စပါးရှိနေပြီးတော့17ယောက်ကိုကမ္ဘာဖလားအတွက်ဆေးလုတ်ခဲ့ရတဲ့စပါးတို့ဟာ 2.33 သန်းအထိရှာထားနိုင်ပါပြီ။ပြင်သစ်ကလော်ရစ်ကြီးကပဲငွေပိုရှာထားတာဖြစ်ပြီးတော့ဒါကြောင့်ပဲစပါးတို့ကိုဒီနေရာမှာရပ်တည်စေနိုင်ခဲ့တာဖြစ်ပါတယ်။မြောက်လန်တန်းကအာဂျီတို့ကလည်းနံပါတ် 5 မှာရှိနေပြီးတော့ 2.11 သန်းရှာထားနိုင်ပါတယ်။ဆိုတော့ဒါတွေကကမ္ဘာဖလားမှာငွေအများဆုံးရှာထားနိုင်ခဲ့တဲ့ပရီးမီးယားလိဂ်ကလပ်တွေကိုပြောပြသွားတာဖြစ်ပါတယ်။ကျေးဇူးလေးတင်ပါတယ်ခင်ဗျာ။